ညီပဲစီစီစီကိုမှာစားသုံးချင်တဲ့သူတွေတရားရာကနောက်ညီပဲစီစီစီဖြစ်ကြောင်းအာမခံတဲ့ကင်းပဲစီတန်ရှိတယ်လေညီပဲစီစီစီဖြစ်တဲ့ပြီးမန်ကန်တဲ့ဇင်းလုံးကောင်းမွန်တဲ့အရေးသေးကြောင့်လူတိုင်းမစက်ပြားမှာဆွေးနေတာကင်းပဲစီတန်ပါ